မင်္ဂလာနံနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဆလာပေးတာညွှန်ကြားမိုးစီးဌာနမှာ2022ခုနှစ်မတ်လ5ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်မြန်မာစံတော်ချိန်6နာရီခွဲချိန်တိုက်ခွာရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြည်တော်မှာ18ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ21ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ18ဒီဂရီဆယ်စီယပ်64ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှာဖမ်းအောင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည်ရင်တင့်တင့်မှအသိထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြဝကျွန်မဒေသတွေမှာတည်ရင်တင့်တင့်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတည်ရင်တင့်တင့်မှအသိထူထပ်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ရောအချိန်တွေကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုက်ခွာကြများရမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့မုန်တိုင်းငယ်ဟာမြောက်အနောက်မြောက်ဘက်သို့ရွေ့လျှားခဲ့ပါတယ်။အဆိုပါအားကောင်းတဲ့မုန်တိုင်းငယ်ဟာကနအူးမှာအနောက်မြောက်ဘက်သို့ဆက်လက်ရွေ့လျှားပြီးနောက်48နာရီတွင်အနောက်မြောက်ဘက်သို့ပြန်ခွေကအိန္ဒိယနိုင်ငံတမီးနာဒူမြောက်ပိုင်းကမ်းခြေသို့ဥတီရွေ့လျှားနိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ရောတို့မှာတည်ရင်တင့်တင့်မှအသိထူထပ်နေပါတယ်။မြန်မာပင်လယ်ပင်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြန်မာမြန်မာကမ်းရိုးနဲ့တခြားနယ်ကမ်းလွန်ပင်လယ်ပင်တို့မှာ9ဘီမှ10ဘီခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်ရခိုင်ပြည်နယ်စကိုင်းတိုင်းဒါကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးကချင်ပြည်နယ်စကိုင်းတိုင်းဒါကြီးထပ်ပိုင်းရှမ်းပြည်နယ်နေပြည်တော်မကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်ရတင့်တင့်ဖြစ်တော့ပါမယ်။နေပြည်တော်နဲ့ဤတို့အရေအတွက်ဒီကနေ့ညနေထီမိုးလေဝသအခြေအနေခံမှန်းချက်မှာတည်ရတင့်တင့်ဖြစ်တော့ပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အရေအတွက်ဒီကနေ့ညနေထီမိုးလေဝသအခြေအနေခံမှန်းချက်မှာအများအပြားအသားရပါမယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထီမိုးလေဝသအခြေအနေခံမှန်းချက်မှာတည်ရတင့်တင့်ဖြစ်တော့မှာမယ်အမြင့်ဆုံးပူချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့ကတော့ပင်လယ်တိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်အာကောင်းသောမုန်တိုင်းရဲ့တရင်အာကောင်းသောမုန်တိုင်းရဲ့အခြေအနေဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲအချိန်တိုက်ခွာကြများအရာမင်္ဂလာပင်လယ်ရောအနောက်တောင်ပိုင်းမှာဖြစ်ပေါ်နေတယ်အားကောင်းတဲ့မုန်တိုင်းငယ်ဟာမြောက်အနောက်မြောက်ဘက်သို့ရွှေ့ချခဲ့ပြီးမြန်မာနိုင်ငံကိုကိုကျွမျိုးရဲ့အနောက်တောင်ဘက်ရေမိုင်695မိုင်ခန့်ဟိုင်းကျွမျိုးရဲ့အနောက်တောင်ဘက်ရေမိုင်890မိုင်ခန့်တေးလင်္ကာနိုင်ငံထရီကိုမာလီမျိုးရဲ့အရှေ့မြောက်ဘက်ရေမိုင်140မိုင်ခန့်အိန္ဒိယနိုင်ငံနာဂါပဒနံမျိုးရဲ့အရှေ့တောင်ဘက်ရေမိုင်160မိုင်ခန့်ဦးတူချယ်ရီမျိုးရဲ့အရှေ့တောင်ဘက်ရေမိုင်180မိုင်ခန့်နဲ့ချင်းနိုင်မျိုးရဲ့အရှိတောင်ပဲရေမိုင်200မိုင်ခန့်အကွာပင်လယ်ပြင်ကိုပို့ဖို့ပြုနေပါတယ်။အာကောင်းသောမုန်တိုင်းငယ်ဤလက်ရှိအခြေအနေမှာမြန်မာနိုင်ငံဘက်တို့ဥတီရွေ့ချမည်အခြေအနေမရှိပါတဖြင့်အဝါရောင်ဆင့်ဟုသတ်မှတ်ပါတယ်။အာကောင်းသောမုန်တိုင်းငယ်ဤတည်နေရာဗဟိုချက်လေပြားနဲ့လေတိုင်တို့အဆိုပါအာကောင်းတဲ့မုန်တိုင်းငယ်ဟာမြန်မာစံတော်ချိန်9နာရီခွဲအချိန်မှာမြောက်လက်တီကျူ 10.5 ဒီဂရီနဲ့အရှိလောင်ကြီးကျူ 82.5 ဒီဂရီတွင်ရှိပြီးဗဟိုချက်လေပြား1200ဟက်တိုပါစကယ်နဲ့အမြင့်ဆုံးလေတိုင်းတို့မှာတနားရီကို35မိုင်မှာမိုင်40နှုန်းခန့်ဖြစ်ပါတယ်။နောက်48နာရီတွင်ခံမှန်းချက်အဆိုပါအားကောင်းတဲ့မုန်တိုင်းငယ်ဟာကနအူးမှာအနောက်မြောက်ဘက်သို့ဆက်လက်ရွေ့လျှားပြီးနောက်48နာရီအတွင်းအနောက်မြောက်ဘက်သို့ပြန်ခွေကအိန္ဒိယနိုင်ငံတမင်းနာဒူမြောက်ပိုင်းကမ်းခြေသို့ဦးတည်ရွေ့လျှားနိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ